어촌라 사이 디도구아리네. 맹글라바 아짜오이네 내내리 라뼈뼈메 땡게지로 너. 라뽀 파노. 알레비 저노 사미야사 땡게지로 내내리 다신뼈자시네 내내리 라뼈 아마 메노 블로뼈메 서로 그래 디엔 히가 저노 에쿠타레 비디오 레고 도냐레리 다비 나비로레 친디레 비비အခုကဘာလို့ကြမ်းကြမ်းနေလဲဆိုတဲ့အကြောင်းရေးလေးကိုလာပြီးတော့ဒီလိုလာတောင်းပန်ရခြင်းဖြစ်ပါတယ်နော်အဲ့ဒီသရှင်လေးကိုပေါ့နော်မိုးသရှင်လေးကိုဇာလန်တိုနဲ့အတူကို edit တာပထမပိုင်းက edit တယ်3ရက်လားမသိဘူးအဲ့ဒါတပိုင်းကြော်ပြီးအဲ့ဒါနဲ့စောဝက edit ပေါ်ပြီးတော့ edit သွားနှိပ်ရည်နဲ့ဘလို့လော့ကြပြန်နောက်တစ်ခါအပြစ်ပြန်ထောင်းအပြစ်ပြန်ဝေးအကောက်တက်ပြန်ဝေးနောက်တစ်ခါပြန်လုပ်ပြီးဘယ်နည်းကြလဲ9ရက်လောက်ကြာမယ်ပိုင်း1နဲ့ပိုင်း2အဲ့မှာပြီးတော့မယ်အဲ့ဒါနဲ့နောက်တစ်ခါ edit ပြန်ပြအဲ့အမတ်တမင်နဲ့သွားနှိပ်ရပြန်ဖုန်းကပြောမယ်ဆို edit software ကလေးလာတယ်လေအလုံးမလုံးတဲ့အခါကျတော့edit များလို့မလားဆိုပြီးတော့သွားနှိပ်ရတယ်ပထမလိုပဲနှစ်ခါတက်တိုင်းအကောင်းဆုံးဟိုပြစ်ချင်တဲ့ဆလန်စာကိုရဲ့ကိုလိုချင်တဲ့ဒီသမီးမင်းသားတွေရဲ့ရုပ်ရည်အနေထားတွေကိုအကောင်းဆုံးလုပ်ထားတယ်အဲ့တော့ကျွန်တော်ဘလို့လော့ကြသွားလော့ကြပြီးတော့ကိုကအခုဆိုလို့ရှိရင်3ချိန်မြောက်ရှိသွားတာဒါကြောင့်ကိုလည်းငယ်ကြီးတို့တမီမျိုးထင်မှလဲစိုးသလိုနောက်ပြီးတော့လဲကိုပြင်ချင်တဲ့နေ့ရက်တို့နောက်ပြီးတော့ဒီခန့်မှန်းထားတဲ့ရက်တို့လဲတွဲသွားတဲ့အတွက်ကိုလည်းတော်တော်လေးကိုစိတ်မကောင်းဖြစ်သွားတယ်ဘာလို့လဲဆိုတော့ကိုယ့်ရဲ့အကောက်ကကလေးတွေလည်းပါတာပေါ့နော်ကိုယ့်ရဲ့ကလေးတွေသူတို့လည်းမသိညမတန်နဲ့ဟောတဲ့ဝေပြီးတော့ဟိုကလေးဒီကလေးထားတာလည်းပါတယ်လို့ပေါ့နော်သူတို့ဟိုကလေးဒီကလေးထားပြီးတော့ဒီအကောက်ရဲ့ passport တွေတဲ့များဝေပြီးသလိုဖြစ်သွားတာပေါ့နော်ဘလို့ပြီးဟင်းလင်းဖြစ်သွားတာပေါ့အဲ့ဒါနဲ့ဆိုင်မှာဖုန်းတစ်လုံးပြတ်သွားပြီးတဲ့အဲ့ဒါဖုန်းနံပါတ်ယူတာအဲ့ဒီအကောက်နံပါတ်နဲ့တော့ပြင်မိတာဒီဖုန်းနံပါတ်နဲ့တုတ်ထားတယ်ဒါလည်းကိုယ်ကတတိမရှိလို့သူလည်းလိုအပ်တဲ့ဟာရှိလို့အဲ့ဒါကုတ်တောင်းလို့ဆိုပြီးတော့ကိုယ့်ရဲ့အောက်ထဲမှာဝင်မိတယ်ပေါ့နော်သူတို့လည်းသူတို့ကဝင်ပြီးတော့လေကျွန်တော်လည်းအကြောင်းလည်းမပြောပြဘူးဒါပေမဲ့သူကကုတ်လို့ချင်တဲ့ကုတ်တင်နေဆိုတော့ကျွန်တော်ဖုန်းနံပါတ်နဲ့Google တောင်းတဲ့ဒီမှာကြတော့ဟုတ်ကကျွန်တော်အစီအမံလာတာပေါ့တကယ်လို့သူတို့အကောက်တဲကိုဝင်မယ်ဆိုလို့ရှိရင်ကျွန်တော်တင်ပြောရင်တော့နည်းနည်းလေးအဆင်ပြေတာပေါ့နော်ဒီမှာကိုလှုပ်ထားတဲ့အလုပ်တွေလည်းမပြည့်စည်သွားဘူးပေါ့ခင်ဗျားတို့ကဒီဖုန်းနံပါတ်ယူပြီးတော့ကျွန်တော်အကောက်ဝင်လိုက်တယ်လို့အခုကအဲ့လိုခက်ရှင်းလေးပဲပြောပြတာပေါ့သူကမဝင်ရောက်ပါညာခုကလေးနဲ့ပြောသေးတယ်နောက်ပိုင်းကျမှပဲသူတပည့်တယောက်ပေါ့နော်ဝင်ထားတယ်ပေါ့လားပြန်ထွက်ပေးလိုက်အဲ့ဒါမှပဲကိုအကောက်ထဲကိုပြန်ဝင်လို့ရတာပေါ့သူဝင်မကဘူးအဲ့လိုဖြစ်တဲ့အတွက်ကြောင့်မလို့ကိုလည်းစိတ်ဓာတ်တော့ထိခိုက်သွားတာပေါ့နော်ဒါပေမဲ့စိတ်ဓာတ်ခိုက်ခံထားပြီးတော့စိတ်ကြိုးစားမှာပေါ့ကိုရေးထားတဲ့စောင်းကုတ်တိုင်းပေါ့ဒီကိုရဲ့အကောက်ထဲစိတ်ဓာတ်ခိုက်ခံထားပြီးတော့ကြိုးစားပြီးပြန်လုပ်မှာခုပိုင်း1နဲ့ပိုင်း2နဲ့တော့ခွဲပြီးတော့ဒီပြင်မယ်နော်ပထမလောဆယ်မှာကျွန်တော်အပိုင်း1စတင်မယ်အခုပိုင်း1ကတော့editကတော့ပြီးကနေပြီနော်အဲ့အတန်နေထားရလေးတွေအားနေကြကြောက်ကလိုအပ်တဲ့ဟာလေးတွေကိုလိုက်ကြည့်ဆိုတာတော့ရှိတာပေါ့နော်အဲ့လိုပထမပိုင်းမှာအရင်တင်ပေးမယ်နော်နောက်ပြီးတော့အဲ့ဒီပထမပိုင်းကိုတင်ပေးမှကိုလိုအပ်တာကိုဒီနောက်ဆုံးကဒုတိယခါပေါ့နော်နောက်ဆုံးကမှာနှစ်ပိုင်းပေါ့နော်နံပါတ်1နဲ့နံပါတ်2အဲ့နံပါတ်2ပိုင်းမှာဆန်ကဖိုက်တီတွေပဲနဲ့ကောင်းမှုလာမှာပေါ့နော်အခုလုံးရိုက်တာပြီးကိုပြပတ်ခါပြီးတော့ကလေးတွေလည်းတော်တော်ကြိုးစားထားတာပဲနော်ဒါကြောင့်မလို့တငယ်ကြီးတို့အဲ့ဒါလိုအနေထားဖြစ်တဲ့အတွက်ကြောင့်မလို့တငယ်ကြီးတို့ကိုထင်မလွဲပါနဲ့လို့ကိုလာပြီးတော့အကြောင်းကြားရခြင်းဖြစ်ပါတယ်နော်အခုပထမအနေနဲ့ကျွန်တော်ပထမပိုင်းမတင်သေးခင်မှာဒီကနေ့ညကျွန်တော်တငယ်ကြီးတို့ကိုအကိုရဲ့အဖြစ်ပြက်လေးကိုလာကြုံညာကြီးနဲ့ပေါ့နော်ကျွန်တော်ရဲ့ညီကောင်မမတွေတငယ်ကြီးတို့အတွက်အဲ့ဒီမိုးရွာတိုင်းကိုမြင့်ရည်လဲဆိုတဲ့တချင်းရဲ့တချင်းနဲ့ဇက်လန်နဲ့ပေါ့နော်တချင်းနဲ့ဇက်လန်လေးရဲ့အင်ထိုရဲ့အကျိုးကြပြလေးကိုအခုဒီဗီဒီယိုဖိုင်နဲ့တူတငယ်ချင်းတို့ကိုနည်းနည်းလေးမြင်စမ်းပေးပါပေါ့နော်အခုပထမအဆုံးအနေနဲ့ဒီကြပြလေးပေါ့နော်ဒီတချင်းနဲ့ဇက်လန်လေးရဲ့အကျိုးကြပြလေးကိုရှုစားပြီးတော့နားထောင်အပ်ပေးကြပါဦးနော်လိုအပ်မယ်ဆိုလို့ရှိရင်ထောက်ပြပါညွန်ပြပါနော်ကျွန်တော်လည်းအရန်တက်တာလည်းမဟုတ်ပါဘူးကြိုးစားနေတော့ပါပဲခင်ဗျမိုင်းလည်းမတတ်တာပေါ့နော်တကယ်လို့အမှားပါမယ်ဆိုလို့ရှိရင်ကျွန်တော်
ထောက်ပြပါကျွန်တော်လက်ခံပါတယ်နော်ဒါကြောင့်လို့တကယ်ကြီးတို့အားလုံးကိုလည်းကျေးဇူးတင်ပါတယ်လို့နော်ကျွန်တော်ရဲ့ဒီလာပုတ်ပေါင်း LPP ဒီ Facebook page နဲ့ဒီ YouTube KKB LPP နောက်ပြီးတော့ LPP Music Channel တွေမှာလည်းကျွန်တော်ကိုလာပေးပါဦးလို့နော်ကဲတကယ်ကြီးအားလုံးပဲနော်ကျေးဇူးတင်ပါတယ်အော်ချွန်လာဆိုင်နောက်ပိုင်းလာဆိုင်ကိုရတယ် bye bye အလုံးရဲ့နောက်ကြောင်အိုးငဲ့တို့တန်တိတ်ခါတွေဦးလေးကိုဝီကိုမိုးကစုံတင်းနေချမ်းနဲ့မူဖွေးများပက်ခါချမ်းလို့မြက်ခင်လေးစိမ့်ဆူဆူဟိုပီကိုကိုက်တန်ချာဖုတ်တိအစစ်ဆက်နာတော့လူထွက်လေးအလားနဲ့ကျွမ်းနှုတ်ငယ်များတိမ်တိုက်တို့လေးညိုမောင်းမူချေကပက်တင်ထလို့ရှက်စစ်တို့လက်အယောင်မြင်ရသူဟောဒီမောင်တဲ့ရွာတော့လူဟန်ပြင်းတဲ့မူးနဲ့အတိတ်ကိုပြန်တန်းလွမ်းတန်းမောင်းညည်ရီဝဲမူးရည်နဲ့ညည်ရီရွှဲအသက်စာမရလေအောင်အလွန်မူးနဲ့တူသူထားခဲ့ပြီပဲကောင်းကင်တခွင်မှာတိမ်တွေအုံမိုင်းခဲ့ပြီးရှာစီတလက်လက်မင်းကဟလာတခွင်မူတဲ့ချိန်မြန်အကိုင်းထက်တပန်းနှုတ်ထွက်ပြန်ဆွေစီယာအခါဦးမိုးရွာတွန်းတော်မီအမှန်လွန်သူရင်ခွင်တရားဟောင်းတစ်ခါတော့မူရပြီအခါမရဒီမိုးတဲ့မှာချင်သာရှူရပြောခဲ့ဘူးသည်